خاطب الحور الحسان وطالبا لوصالهن بجنة الحيوان. أسرع وحث السير جهدك، إنما مسراك هذا ساعة لزمان. هي جنة طابت وطاب نعيمها، فنعيمها باق وليس بثاني. وبناؤها اللبنات من ذهب وأخرى فضة نوعان مختلفان. سكانها أهل القيام مع الصيام وطيب الكلمات والإحسان. للعبد فيها خيمة من لؤلؤ قد جوفت، هي صنعة الرحمن. أنهارها في غير مخدود جرت، سبحان ممسكها عن الفيضان. من تحتهم تجري كما شاء مفجرة، وما للنهر من نقصان. ولقد أتى ذكر اللقاء بربنا الرحمن في سور من القرآن. وما سمعت منادي الإيمان يخبر عن نادي جنة الحيوان. يا أهلها لكم يد الرحمن وعد، وهو منجزه لكم بضمان. قالوا أما بيضت أوجهنا كذا، أعمالنا ثقلت في الميزان. وكذاك قد أدخلتنا الجنات حين أجرتنا حظا من النيران. فيقول عندي موعد قد آن أن أعطيكم برحمتي وحناني. فيرونه من بعد كشف حجابه جهرا روانا مسلم ببياني. وإذا رآه المؤمنون نسوا الذي هم فيه مما نالت العينان. والله ما في هذه الدنيا ألذ من اشتياق العبد للرحمن. وكذاك رؤية وجهه سبحانه هي أكمل اللذات للإنسان. لله سوق قد أقامته الملائكة الكرام بكل ما إحسان. فيها الذي والله لا عين رأت كلا ولا سمعته من أذنان. كلا ولم يخطر على قلب امرئ فيكون عنه معبرا بلسان. وهل لذا السوق الذي من حله نال التهاني كلها بأمان. يدعى بسوق تعارف ما فيه من صخب ولا غش ولا أيمان. هذا وخاتمة النعيم خلودهم أبدا بدار الخلد والرضوان. يا رب ثبتنا على الإيمان واجعلنا هداة التائه الحيران. وأعزنا بالحق وانصرنا به نصرا عزيزا أنت ذو السلطان. وعلى رسولك أفضل الصلوات والتسليم منك وأكمل الرضوان. وعلى صحابته جميعا والأولى تبعوهم من بعد بالإحسان. بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله وعلى آله وصحبه أجمعين. أما بعد، لذا چکن يو دي أدى ميبا ميا إسلام يقو منما ميا نيني نيما نيميا كميا. السلام عليكم ورحمة الله وبركاته. الحمد لله.
Alhamdulillah Rabbil Alameen. Jije mimye do mu do. Ya ya katayin alon wo. Mashide. Ya ga ne bi do. Ti shi de ya de ku. Pshi. Pan zin. Mui miu. Jui mui sang shao. Ten cho ku ke do mu do. Tabari ku kwe. Ibadah kau kandai doa mudo Allahu ishme a cimu thobna Jesus biu cingu Yusufan. Lagana cunoye nabawa Jesus doshin cido Rasulullahi Muhammadun sallallahu alaihi wasallam akurumya boru Allahu ishme i mahagiuna ropya bia ishme i salamat. Injanjin Pyabya Jawazi Rasulullah I Induro Inodamya Nidoka Saba Dawaka Jimya Alundoni I Ummachu Muhammadiya Alun Bodule Allahu Shimei Mahakyunaro Pyabya Jawazi Janami Bamya Islam Yigo Manamamya Alun Dini General Allahu Shimei Ridwanullah, Allahu Shemei, Nitamugu Chimi Kayabu Yadwe, Allahu Shemei Mahagiunaro, Luamu Chin Kayabu Yadwe, Dini Janaru, Dreisun Yachin Pyabare, Alhamdulillah, Allahu Shemega Janaru Pi Ade Alundiamabe, Tambuma Pyalare, Niamma, Seizing Gaunchi Mingalabe Pyabare, Alhamdulillah. General Ye Shimene Pata Bido Allahu Shime Deen Tatanane Pata Bido Pyo Queen, So Queen, Nat Hong Queen Yada Ha Sulu Shi Pe Yane Ma General Nan Shin Lu Tampu Pielu Miare Lundiamabe Chima Lare Nima Season Obe Pibare General Ye Second Dine Mini Dine Generally, not and not how are generally a present a piosu are generally a messina. I am susayare generally alone and nale puyare, tweetoyare, onone, senzare, nalonane, lekhayare, di sape a long lo shani de calabalon generally, Allahu Shimea, Ibada, Kau Kugamu, Puni Chimpebare Alhamdulillah, di dwaja, Allahu Shimea general go. Chime be at the D near my season for my general Alhamdulillah. Dine general Leila me, Chang Yagaro, Hadith ne patabiro pibare Imam and Nawawiye Hadith do libo pibare Tisao libe pibare, Dine general Leila me, Chang Yagaro Imam and Nawawiye Hadith do. About lazy Pibare Kimia Rodini, General Leila me a diga a chega Nacheshivare Nabatidi Imam and Nawawiye a taubadi Tamai a chincho Nabatabiro General Adudogoa Leila Jame, inshallah. Piloshin general Hadith on number T a day bay no Hadith on a video general go Kurome Sallallahu Alaihi Wasallam ga Pucha Kedo Atika Shimei Tadnaye Emainomia Hadith doye Chu Jizumia and a better video general Lila Rama Pibare Insha Allahu Ta'ala General Alum di Saogo Download the BB solo so that download the BD Poku Miagule, Alhamdulillah, Jesu de Mare, General A chain at the Bini Bono, Libido, Chishulu Yavare. Hello, okay, download Maloya did it Nico Monomamia, Mibamia Nine, Genoa Facebook link the personal account Mabono, Geno link the chat Havare. Adi lingo nilai dana general saugu, miamalu wono,
download အလွယ်တကူလုပ်ယူနိုင်ပါတယ်ခင်ဗျာအဲ့တော့ခုနကကျွန်တော်တင်ပြထားတဲ့အတိုင်းပဲကျွန်တော်ဒီနေ့အဓိကလေ့လာမယ့်အချက်ကတော့နှစ်ချက်ရှိပါတယ်နံပါတ်1အီမမ်အနာဝဝီဆိုတာဘယ်ပုဂ္ဂိုလ်လဲဘယ်သူလဲပေါ့နော်သူ့ရဲ့နာမည်သူ့ရဲ့မွေးတက္ကရာမွေးရဲ့ဌာနေပေါ့နော်ဘယ်တော့သူဘာတွေလုပ်ခဲ့တယ်လဲဘယ်တော့သူတည်ဆုံးခဲ့တယ်လဲအဲ့တော့ကျွန်တော်စာအုပ်တအုပ်လေ့လာပြီဆိုတာအဲ့ဒီစာအုပ်ကျမ်းပြုရှင်ဘယ်သူလဲဒီစာအုပ်နဲ့ပတ်သက်ပြီးတော့ဒီကျမ်းနဲ့အတိကတူရေးသွားတာပြုစုတာဘာအကြောင်းအရာလဲတိမှကျွန်တော်တို့ကအဲ့ဒီစာအုပ်ကိုဖတ်ရှုလေ့လာမှကျွန်တော်တို့ကဒီစာအုပ်ရဲ့အနှစ်သာရတန်ဖိုးကိုကျွန်တော်တို့ကနားလည်မှာဟုတ်အဲ့တော့တော်ကြာကျွန်တော်တို့အရက်သားစကားပြောနဲ့ပြောမယ်ဆိုလို့ရှင်ကိုစည်းလာတဲ့မြင်းဟာဘာအယောင်မှမသိအထီလာအမလာမသိဖြစ်နေပါအောင်ပဲပေါ့နော်အဲ့တော့ကိုကဘာကြမ်းညှိလေလာတာလဲဘာအကြောင်းညာလေလာတာလဲဘာဖြစ်လို့လေလာတာလဲဆိုတာဟောကျွန်တော်တို့ရည်ရချက်ကျွန်တော်ရဲ့ဥတီချက်တော့သိရှိနားလည်ဖို့အတွက်အလွန်များမှအရေးကြီးတယ်တခါအချက်နံပါတ်2ကကျွန်တော်တို့ဒီအီမမ်အနာဝီရဲ့ဟာဒီသ်တော့42ပုဒ်ရှိတယ်အဲ့တော့42ပုဒ်အာရဗီဟာ40တပုတ်နှစ်ပုတ်သုံးပုတ်ကြော်လို့ရှိရင်သူတို့က40လို့ပဲခေါ်လေးရှိတယ်အဲ့တော့အီမမ်အနဝဝီကဟာဒီသ်တော်42ပုတ်ပေါ့နော်အဲစူးစီးခဲ့တယ်ဒီဟာဒီသ်တော်42ပုတ်နဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့အကြည့်ကြမှာဖြစ်ပါတယ်ဒါအဲဘာဖြစ်လို့42ပုတ်ပေါ့နော်သူရေးခဲ့ရတယ်လဲဆိုတာအတုံချိုးအချင်းချုံနဲ့ကျွန်တော်တို့အပြောကြမှာဖြစ်တယ်အဓိကကတော့ဒီနေ့ကျွန်တော်တို့လေ့လာမှာကသူရဲ့ထုတ်ပတိနဲ့နံပါတ်1ဟာဒီသ်နံပါတ်1ကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲ့တော့ဘစ်စမလာကျွန်တော်တို့စလိုက်ကြရအောင်အဲ့တော့ကျွန်တော်တို့အီမမ်အန်နဝဝီရဲ့အကိုရေးအချင်းပေါ့နော်အီမမ်အန်နဝဝီကသူဒီအီမမ်ဆိုတာကအစ္စလာမ်တာဒနာမှာအီမမ်ပေါ့နော်ရှေ့ဆောင်ပေါ့ပညာရှင်ရှေ့ဆောင်ကြီးပါအဲ့တော့ဒီပညာရှင်ကအီမမ်ကြီးဒီအယ်ဖကီဟ်ဖိကအစ္စလာမ်ဥပဒေတရားဥပဒေပညာရက်ကိုလည်းကျွမ်းကျွမ်းကျင်ကျင်လေ့လာနားလည်သင်ယူထားတဲ့ပုဂ္ဂိုလ်အယ်ဟာဖစ်ဟာဒီသ်တော်များအားလုံးတော်တော်များများအားလုံးကိုလည်းအလွတ်ကျက်ထားတဲ့ပုဂ္ဂိုလ်အယ်မူဟဒစ်ဟာဒီသ်ကိုလည်းတခါပြန်လည်ပြီးတော့ပို့ချတဲ့ပုံကိုဖြစ်တယ်အဲ့ဒါသူရဲ့ကုံပုတ်ပေါ့နော်အယ်ဟာဖစ်အယ်ဖကီအယ်ဟာဖစ်အယ်ဖကီအယ်မူဟဒစ်သူရဲ့နာမည်ကယာဟယာဖြစ်ပါတယ်ယာဟယာဘင်ရှာရဖ်သူမဟုတ်ယာဟယာဘင်ရှာရဖ်ဥဒ္ဒင်အဲ့သူရဲ့နာမည်ဒီယာဟယာဒီအီမမ်ကြီးရဲ့နာမည်ဒီယာဟယာဖြစ်တယ်အဲ့တော့အာရဗ်တွေဟာအီမမ်ကြီးတွေကကုနီယာဆိုတာရှိကြတယ်ကုနီယာဆိုတာကအမျိုးသားဆိုလို့ရှင်အဘူးနဲ့စတယ်အမျိုးသမီးဆိုလို့ရှင်အုံမုံနဲ့စတယ်အဘူးဆိုတာအဖေပေါ့နော်အများအဖြစ်အာရဗ်တွေဟာတားသမီးများတဲ့ကနေပြီးတော့အကြီးဆုံးတားကိုတော့၎င်းအကြီးဆုံးသမီးကိုတော့၎င်းသူ့ရဲ့နာမည်ကိုယူပြီးတော့ယောက်ျားဆိုလို့ရှင်အဘူးမိသူမိဝါပေါ့နော်မိသူမိဝါရဲ့အဖေပေါ့ဥပမာဖြင့်ကျွန်တော်မှာသမီးအကြီးဆုံးကနာမည်ကရိုင်ယာနာလို့ခေါ်တယ်အဲ့တော့ကျွန်တော်ရဲ့ကိုနီယာဒီအဘူရိုင်ယာနာရိုင်နာရိုင်ယာနာရဲ့ဖခင်ပေါ့နော်အဲ့တော့အာရဗ်တွေကအဲ့လိုကိုနီယာနဲ့ခေါ်လို့ရှိရင်သူတို့ကအလုံးနေရာမှာပဲဝန်တာကြတယ်ပေါ့နော်ကုန်ပေးတဲ့အခေါ်ဝေါ်တစ်မျိုးပေါ့ကိုနီယာလို့ခေါ်တယ်ကိုနီယာဆိုတာကအဘူမီလူမီဝါပေါ့နော်အများအပြားတော့ပထမဆုံးတာတို့မို့ပထမဆုံးသမီးပေါ့ကိုယ့်ရဲ့ကလေးကပထမဆုံးအကြီးဆုံးကသမီးဖြစ်ကောင်းဖြစ်မယ်တာဖြစ်ကောင်းဖြစ်မယ်တားဖြစ်လို့ရှိရင်အမျိုးသားဆိုလို့ရှိရင်အဘူဥမာတားရဲ့နာမည်ကမိုဟမ်မက်ဆိုလို့ရှိရင်အဘူမိုဟမ်မက်ပေါ့နော်အမျိုးသမီးကဆိုလို့ရှိရင်အုမ်မူမိုဟမ်မက်ပေါ့မိုဟမ်မက်ရဲ့မိခင်ပေါ့အဲ့ဒါကုနီယာအဲ့တော့ဒီအီမမ်ကြီးရဲ့ကုနီယာဒီအဘူဇကာရီးယာကုနီယာဒီသူ့ရဲ့ကုနီယာဒီအဘူဇကာရီးယာအဲ့တော့ဒီနေရာမှာတချို့ဒါအများအဖြစ်ပေါ့နော်ပထမအကြီးဆုံးတားတော့မို့သမီးရဲ့နာမည်နဲ့ခေါ်ဆိုတယ်ဒါပေမဲ့တချို့မှာလဲတာသမီးမရှိဘူး
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီအချိန်နေလဲဖြစ်ကောင်းဖြစ်နိုင်တယ်တာသမီမရှိဘူးတူပြီးမှတူပြီးမှတူမှာလဲကိုနေရာရှိတယ်ဥပမာအပြင် အီမမ်ဘူခါရီဆိုလို့ရှိရင်နေကာမပြုတ်ခဲ့ဘူးနေကာမပြုတ်ဘဲနဲ့သူကသူ့ဖီယာဆုံးသွားရှာတယ်တေကွယ်လွန်သွားတယ်ဗောနော်အဲ့တော့သူ့ရဲ့ကိုနေရာရှိတဲ့အဘူအာဘဒီလာအာဘဒီလာရဲ့အဖေတဲ့ဒါပေမဲ့သူတားမရှိခဲ့ဘူးအဲ့တော့တချို့အများအပိုင်းကတော့ အကြီးဆုံးတားတို့မှုအကြီးဆုံးသမီးရဲ့နာမည်နဲ့ခေါ်ကြတာဒါကုနီယာလို့ခေါ်တယ်နော်အာရဗီလိုကုနီယာအဲ့တော့အီမမ်အနဝဝီရဲ့ကုနီယာဒီအဘူဇကာရီယာလို့ခေါ်တယ်ဟုတ်ပြီနော်အဘူဇကာရီယာသူ့ရဲ့နာမည်ကတော့ယာဟယာဖြစ်ပါတယ်ယာဟယာနောက်သူ့ရဲ့ကုနီယာဆိုတော့သူ့ရဲ့ဘွဲ့နာမည်ကမူဟီဒင်သူ့ရဲ့ဘွဲ့နာမည်ဒီ မူဟီဒင်မူဟီဒင်ရဲ့အဓိပ္ပာယ်ဒီဒင်ဒါသနာကိုရှင်တန်စေတော်သူလို့အဓိပ္ပာယ်ရတယ်မူဟီဒင်ဆိုတာကအစ္စလာမ်ဒါသနာကိုရှင်တန်စေတော်သူရဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့အီမမ်အနဝဝီကသူ့ရဲ့ဒီလက်ကသူ့ရဲ့ဒီဘွဲ့နာမည်နဲ့ခေါ်ခံရခြင်းသူမနစ်သက်ဘူးတိတ်မနစ်သက်ခဲ့ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ဒီအစ္စလာမ်ဒါသနာဆိုတာကဘယ်သူမှ ရှင်တောင်အောင်လုပ်ပေးတာမို့အလ္လာဟူရှင်မြတ်တာလင်းရှင်တောင်အောင်လုပ်ပေးတယ်ဆိုပြီးတော့မိမိကိုမိမိယူကျိုးတဲ့အနေနဲ့မူဟီဒင်ဆိုတဲ့ကုံပုတ်ကိုသူကမိမိကိုမိမိအလ္လာဟူရှင်မြတ်အားကျိုးနွန်ယူကျိုးနှိမ်ချတော်အပြင်ဒီဘွဲ့နာမည်ကိုသူကခေါ်ခံရခြင်းကိုနှစ်သက်ခြင်းမရှိခဲ့ဘူးအဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီနေ့ကျွန်တော်လေ့လာတဲ့ဒီအီမမ်အနဝဝီပေါ့နော်
Nabaw. Alo hadis. Tamanome sallallahu alayhi wa sallam e main do mya phit de. To be made di hadith do mya ga alun niya ma be a che cha de. Di hadith do 40 ga alun niya ma be Islam dana ye a che khan ubade re Islam dana ye alun niya ma a che cha de. Aqida yongji mu di luan chong pa wen di tuwe. Di hadith do 40 chan gu. Ki assessor dain. Islam scholars de pinya shin ni ga pali rui ma masajid pali rui ma bo no pu chang daw rui ma chang saung rui ma ain rui ma mimi ya ta dami ri mimi ya chang la ri muslim ya naw myo set de ko tin ja pe le shi de ba phit lo le so lo shin di hadith aw 42 pauk ko ko wa alut chet nai bo kaung ne alut le chet le chet nam chet mat me na le de so lo shi yin insha allah taala Islam tadana ye amya along so mho daw ma amya ko chano ga ti shi na le tabo paw chin daw nai bi phit de muslim pi wa de muslim bo no inshallah alon ya ma ba yi chin shi de muslim phit nai ne inshallah di hadith aw 42 paw ko chano ro na le tabo paw lai na chin daw me so lo shin bo no ka daw da so lo shin imam an-nawawi ye name Yahya, Duya Kuniadi Abu Zakaria, Lukore, Duya Buenamidi, Muhyiddin. Dudi Hijri Chauya Tonzenete Hijri Kunevona Islam Takari Chauya Tonzenetema Muipuagere Pema Muipuagere Solution Syria Nangain and Nawa Sude Yua Nawa Syria Nangain Nawa Di jenuh aku Syria nange mewro Damascus bono Damascus Damascus mewne mawe mana ya ma Hauran nemi naga Nawa sudah yua mawe de. Ada jamulu an Nawa wilo kora. Adi yua yen nami go ami deh biubiro. Di Arab mewne riga yua te yua go ami biubiro ko mawe de zadi. Ko ni amiazo ni kere ni atu muku cede ni ya. Amiya piano kumwe de niyao ti piu biro kojare nami mejare. Uma apin Imam Bukhari. Imam Bukhari ya tuye nami mo tuye mwe zadi. Bukhara sura miu. Aku Bukhara sura miu sura chano Tajikistan nange ma shire. Elu be Imam At-Tirmizi. Turmuz sura yuama tu mwe kere. Ero Imam At-Tirmizi lo kore di yuago. Ami dehe piu biro. Adlu be ku chano lila nire Imam An-Nawawi di. Syria nangan Hauran nemi ma shire
နာဝါလို့ခေါ်တဲ့ရွာမှာပေါ့နော်ဟီဂျီရီ630နဲ့တခုနေမှာမွေးဖွားခဲ့တယ်ဟီဂျီရီဆိုတာကအစ္စလာမ်တက္ကီရေပေါ့ဟီဂျီရီဆိုတာဘယ်ကနေစတွက်တယ်လဲဆိုလို့ရှိရင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်မက္ကာကနေပြီးတော့မဒီနာကိုဟီဂျရာပြောင်းရွှေ့ကြွမြန်းတဲ့နေ့ကိုစတွက်တယ်အဲ့ဒီပထမနေ့ဒုတိယနေ့တတိယနေ့သတုတ္တနေ့အဲ့လိုတွေ့တာကိုရိုမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဒီဟီဂျီရီ7ခုနှစ်ရော်ဘီယုလ်အော်ဝါလ်မှာဝါဖတ်ကွယ်လွန်သွားတယ်เนาะကိုရိုမက်ဆလ္လာဆလမ်ကဟီဂျီရီ7ခုနှစ်ရော်ဘီယုလ်အော်ဝါလအဲ့တော့အဲ့ဒီလိုနဲ့အခုကျွန်တော်လက်ရှိဒီနှစ်ဟီဂျီရီက1443အဲ့တော့ကျွန်တော်အခုလေ့လာနေတဲ့ဒီအီမမ်ကြီးဒီဟီဂျီရီခုနှစ်630မှာဖွားမြင်တယ်ဘယ်မှာဖွားမြင်တယ်ဆိုလို့ရင်စီးရီးယားနိုင်ငံအန်နာဝါဆိုတဲ့မြို့အဲ့ဒါကြောင့်မလို့သူကိုအီမမ်အန်နာဝါဝီလို့ခေါ်ပါတယ်အီမမ်အန်နာဝါဝီကဘယ်တော့မှသူ့ရဲ့ဒီယွာကိုပေါ့နော်မထွက်ခွာခဲ့ဘူးသူဆက်ဟွာသူ12နှစ်လောက်တားလောက်มาရောက်มาအဲ့ဒီစထွက်တာသူအရွယ်မရောက်ခင်မှာပဲကုရ်အန်ကျမ်းတော်မြတ်ကိုအလွတ်ကျက်ခဲ့တယ်အလွန်ညာမှာပဲညံညံကောင်းတယ်ပေါ့နော်အီမမ်ကြီးကအလွန်ညာမှာညံကောင်းတယ်ကုရ်အန်ကိုကျက်ခဲ့တယ်နောက်သူအသက်16နှစ်အရွယ်မှာတော့သူ့ရဲ့အဖေကသူ့ကိုခေါ်ပြီးတော့ဒမတ်စကတ်မြို့ပေါ့ဒီစီးရီးယားကိုဒီမတ်ကတ်ဒမတ်စကတ်မြို့ကိုဟီဂျီရီ649မှာသူ့ကိုခေါ်ပြီးတော့အဲကျွန်တော်တို့အိုမဝီဂျာမီလ်အိုမဝီဆိုတာကအိုမဝီဆိုတဲ့ပလီတလုံးရှိတယ်အဲ့ဒီဘေးမှာကျောင်းတစ်ကျောင်းရှိခဲ့တယ်အဲ့ဒီကျောင်းမှာသူဟာအစ္စလာမ်ပညာရပ်ကိုဆက်လက်ပြီးသင်တယ်သူကအတန်ဘေးဆိုတဲ့ကျမ်းကိုလေးလာနဲ့အလွတ်ကျက်နိုင်ခဲ့တယ်အဲ့လိုပဲဖိကာပညာရှိအလ်ဟဒ်ဖိကဟ်ပညာရှိဘောနအလ်ဖိကဟ်ပညာရည်ဟာဒီစ်ပညာရည်ကိုအဲ့မှာဆက်လက်ပြီးတော့သင်ယူတယ်နောက်ဆုံးသူအဲ့ဒီဒါရူလ်ဟာဒီစ်အဲ့ဒီသူနေတဲ့ကျောင်းမှာပဲဆရာပြန်ပြီးတော့သင်ကြားတယ်အဲ့ဒီကနေရတဲ့လက္ခဏာတွေဆိုလို့ရှိရင်သူကလက္ခဏာမယူဘူးသူကလက်ကျောင်းလက္ခဏာဆရာလုပ်တဲ့လက္ခဏာကျောင်းလက္ခဏာမယူဘူးရတဲ့ဟာတွေကိုသူကအစအုပ်တွေဝယ်ပြီးတော့ကျောင်းကိုပြန်လူတယ်တော့မဟုတ်သူကဒီမစဂျစ်ပေါ့နော်ဝတ်ကျောင်းတော်ရဲ့ဝေယဝိဇ္ဇာတွေအားလုံးကိုလိုအပ်တော့သူ့ရဲ့ရတဲ့လက္ခဏာနေပြီးတော့ပြန်လူတန်းခဲ့တယ်သူကလက္ခဏာမယူခဲ့ဘူးသူ့ရဲ့ညီကိုတွေသူ့ရဲ့မိခင်ကအင်ဂျီတွေချုပ်ပြီးတော့သူ့စီတခါတလေပို့ပေးတယ်သူ့ရဲ့ညီကိုမောင်နှမတွေကစားတောက်ဖွယ်ရတွေပို့ပေးလေရှိခဲ့တယ်ဆိုပြီးတော့သူ့ရဲ့အရာစုံမှာဖော်ပြထားတယ်အဲ့တော့ဟီဂျီရီ650နဲ့တင်မှာအီမမ်ကြီးကဟတ်ဂျ်ပြုခဲ့တယ်ဟတ်ဂျ်ပြုခဲ့တယ်ဗောနော်သူဟတ်ဂျ်မှာလည်းအလွန်များမှာပဲနာမကျန်းဖြစ်ကိုတွေပူပြီးတော့တလန်းလုံးအဲ့ဒါသူကဟတ်ဂျ်ကိုအဲ့ဒါလိုနဲ့ပဲနေမကောင်းပဲဟတ်ဂျ်ပြုခဲ့တယ်နောက်ဆုံးသူ့ရဲ့ဒီသူနေထိုင်တဲ့စာတင်တဲ့ဒမတ်စကတ်မြို့ကိုပြန်ရောက်လာတဲ့အချိန်တိဒီအီမမ်ကြီးကပဲတော့ဘယ်ခုနှစ်မှာဆုံးတယ်လဲဆိုလို့ရှိရင်ဟီဂျီရီ686ဟီဂျီရီ686ခုနှစ်မှာကွယ်လွန်နေတဲ့တို့ပေမဲ့ဒီအီမမ်ကြီးဟာစာအုပ်တွေအများကြီးအစ္စလာမ်ဒီဟာဒီစ်ဒီဖိခ်အလ်ဖိခ်အစ္စလာမ်တရားတော်ပညာရဲ့စာအုပ်တွေအများကြီးပြုစုရေးသားခဲ့တယ်အကျော်ကြားဆုံးကတော့အခုကျွန်တော်လေ့လာနေတဲ့အလ်အာဘအူနနဝဝီယာအီမမ်နဝဝီရဲ့ဒီဟာဒီစ်တော်ဟာဒီစ်တော်40ပေါ့နော်ဟာဒီစ်တော်40အကျော်ကြားဆုံးနောက်ထပ်ရီယာဒုဆာလီဟင်းဆိုတဲ့ရီယာဒုဆာလီဟင်းလည်းဟာဒီဂျာမဲအလွန်များမှကြော်ကြားတယ်အခုတည်းကကျွန်တော်တို့အာရဗ်နိုင်ငံတွေမှာဆိုလို့ရှိရင်ပလီတွေမှာဆလာဝုပြုပြီးလို့ရှိရင်အီမမ်ကဟာဒီစ်တော်တပုတ်ပြီးတပုတ်တရက်ကိုတပုတ်တစ်ခါတစ်ချိန်ဆလာတစ်ချိန်ပြီးတပုတ်ဖတ်ပြတယ်ဒီဟာဒီစ်တွေပဲအကုန်လုံးဒါပေမဲ့ဟာဒီစ်တော်ကိုကဏ္ဍခွဲပြီးတော့ကျမ်းပြုခဲ့တာပေါ့နော်အီမမ်ကြီးကအဲ့ဒါရီယာဒုဆာလီဟင်းလို့ခေါ်တယ်အဲ့တော့နောက်ဒီအီမမ်ကြီးကကျွန်တော်တို့صحيح مسلم مسلم ကျမ်းကိုလည်းအကျေချက်ခဲ့တယ်အကျေချက်ခဲ့တယ်အီမမ်ကြီးကဟာဒီစ်ပညာမှာတင်သူကတစ်ဖက်ကန်ခတ်ပြီးတော့လေ့လာကျွမ်းကျင်ခဲ့တဲ့ပုံကိုယ်ဒါမကကျွန်တော်တို့ဒီအလောဂါတုလ်အာရဘီယာအာရဘီပညာရဲ့မှာလည်းတစ်ဖက်ကန်ကိုကျွမ်းကျင်ခဲ့တဲ့ပုံကိုယ်ဖြစ်တယ်သူပြုစုခဲ့တဲ့ကျမ်းညာဆိုလို့ရှိရင်မင်ဟာဂျူတာလီဘီနို့အဘူစနာဒူလ်အာရီဖီနူခူလာဆာတူလ်အဟ်ကမ်လူချန်နေအများကြီးပေါ့နော်အကျော်ကြားဆုံးတော့ဒီရီယာဒူဆာလီဟီနအလ်အာရဘအူနဝဝီယာပြီးတော့အလ်
အလ်အဇကာဆိုတဲ့ကျမ်းပေါ့နော်ဒါဆိုလို့ရှိရင်အတူချုံးမော်နော်အီမမ်အနာဝဝီနာပတ်တက်တဲ့အဲသူရဲ့ကိုယ်ရေးအကျဉ်းအထုပ်ပတ်တိဖြစ်ပါတယ်အကဲကျွန်တော်တို့ဒီစာအုပ်ကိုအခုကျွန်တော်တို့လေ့လာနေတဲ့စာအုပ်ကိုကျွန်တော်တို့ download ဆွဲနိုင်မယ်ဆိုလို့ရှိရင်မြန်မာလိုကျွန်တော်တို့အဲနည်းနည်းလေးအချက်တွန်းလေးဖတ်လို့ရပါတယ်အဲ့တော့ဒါဆိုလို့ရှိရင်အချက်နံပါတ်1ဒီနေ့ကျွန်တော်တို့လေ့လာတဲ့ကျမ်းနဲ့ပတ်သက်ပြီးတော့မိတ်ဆက်ခြင်းဖြစ်ပါတယ်ဒီအလ်အာရဘူနနဝဝီယာဒီအီမမ်အနဝဝီကပြုစုခဲ့တဲ့ဟာဒီသ်တော့40နဲ့နှစ်ပုဒ်အလ်အာရဘူနဆိုတာကအာရဘီလို40အာရဘူနဆိုတာက40ဟုတ်ပြီနော်အလ်အာရဘူနနဝဝီယာအီမမ်အနဝဝီဤဟာဒီသ်တော့40လို့အတူချုံကျွန်တော်တို့ကနာမည်တွင်နေခေါ်ဆိုတယ်အဲ့တော့အာရဗ်တွေက41 42 43 44ဆိုလို့ရှင်တို့ကပူနေတဲ့1နဲ့3လေးကိုတိတ်ပြီးတော့မခေါ်တော့ဘဲနဲ့အနီးကဆုံးနံပါတ်ကိုပဲအကြီးဆုံးနံပါတ်ကိုပဲခေါ်ဆိုလေးရှိခဲ့ကြတာဟာဒီသ်တော်40လို့ခေါ်ဆိုလိုက်ချင်းဖြစ်တယ်အဲ့တော့ဒီနေ့အင်ရှာအလ္လာဟ်တအားလာအလ္လာဟ်ရှ်မီရဟမတ်တော်နဲ့ကျွန်တော်တို့ဟာဒီသ်တော်နံပါတ်1ကိုအတူတူကလေ့လာကြတော့မှာဖြစ်ပါတယ်အင်ရှာအလ္လာဟ်တအားလာအဲ့တော့အခုကျွန်တော်တို့အီမမ်အနာဝဝီရဲ့ဒီကိုရေးရာဇဝင်အကျဉ်းကိုကျွန်တော်တို့လေ့လာတော့ခြင်းဖြစ်တယ်ခုနကျွန်တော်ပြောလိုပဲအင်ရှာအလ္လာဟ်တအားလာကျွန်တော်တို့ဒီစာအုပ်ကို download ဆွဲနိုင်မယ်ဆိုလို့ရှိရင်သူ့ရဲ့အထုပ်ပတ်တိကိုကျွန်တော်တို့နည်းနည်းလေးပို့ပြီးတော့ဖတ်နိုင်ပါတယ်ဒီစာအုပ်ထဲမှာကျွန်တော်တို့ဒီနိဒမ်းမှာဖော်ပြထားပါတယ်အဲ့တော့ဒီနေ့ဒုတိယအချက်အနေနဲ့ကျွန်တော်တို့ဟာဒီသ်တော်နံပါတ်1ကိုစလိုက်ကြရအောင်အင်ရှာအလ္လာဟ်ဟုတ်ပြီနော်အဲ့တော့ဒီကျမ်းထဲမှာဟာဒီသ်တော်ပေါင်း40နဲ့နှစ်ပုဒ်ရှိတယ်နော်ဒီနေ့ကျွန်တော်တို့ဟာဒီသ်တော်နံပါတ်1စမယ်ဒီဟာဒီသ်တော်နံပါတ်1ကအလွန်တရားမှာပဲအရေးကြီးတယ်ဘာနဲ့ပတ်သက်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့နီယာအာရဘီလိုနီယာတွန်းဘောနော်နီယာအဲ့တော့ကျွန်တော်တို့ကြားဘူးနေကြမြန်မာပြည်မှာဥရဒူလို့ပြောလို့ရှိရင်နီယက်ပေါ့နော်အာရဘီမှာတော့နီယက်ဆိုတာမရှိဘူးအာရဘီလိုကနီယာတို့မဟုတ်နီယာတွန်းလို့ပြောတယ်နော်နီယာရည်စူးချက်ရည်စူးချက်ဒီဘက်မှာရှိတယ်လေနှလုံးသားထဲမှာရှိတယ်နှလုံးသားအဓိကကိုနှလုံးသားထဲကရည်စူးတော့မှကျွန်တော်တို့ကနှုတ်ရှားနေပြောတယ်ခန္ဓာကိုယ်ကနေလိုက်နာကျင့်တုံးတယ်အဲ့တော့ကျွန်တော်အတူတူကဟာဒီသ်တော်တစ်ပုဒ်ကြည့်ကြရအောင်ဟာဒီသ်တော်နံပါတ်1ဖြစ်ပါတယ်ကျွန်တော်တို့အတူတူကဖြည်းဖြည်းလေးဟာဒီသ်ကိုဖတ်ကြပါမယ်အင်ရှာအလ္လာဟ်အဲ့တော့ဒါဟာဒီသ်တော်နံပါတ်1ဖြစ်ပါတယ်အီမမ်အန်နဝဝီရဲ့ဟာဒီသ်တော်40ထဲကခုနပြောလို့42ပုဒ်ရှိတယ်เนาะဒါပေမဲ့40လို့နာမည်ကြီးတယ်နာမည်တွင်တယ်ပေါ့เนาะအဲ့တော့ဒါဟာဒီသ်တော်နံပါတ်1ကောင်းစဉ်ကဧကံစင်စစ်လောက်ရဲ့အတိုင်းဒီနေရစိတ်နှလုံးတွင်ရည်စူးရည်ရည်ဒီအတိုင်းဖြစ်ခြင်းအကြောင်းအဲ့တော့မိဘများညီကိုမောင်နှမများကျွန်တော်နဲ့အတူတူဟာဒီသ်ကိုဖြည်းဖြည်းလေးဖတ်ပေးပါနော်အန်အမီရီလ်မူမီနီနာအဘီဟာဖ်စင်ဥမာရဘနီလ်ခတ်တာဘီရဒီယัลလာဟူအန်ဟူقال سمعت رسول الله صلى الله عليه وسلم يقول إنما الأعمال بالنيات وإنما لكل امرئ ما نوى فَمَنْ كَانَتْ هِجْرَتُهُ إِلَى اللَّهِ وَرَسُولِهِ فَهِجْرَتُهُ إِلَى اللَّهِ وَرَسُولِهِ وَمَنْ كَانَتْ هِجْرَتُهُ لِدُنْيَا يُصِيبُهَاأو امرأة ينكحها فهجرته إلى ما هاجر إليه
Rawahul Bukhari yu wa Muslim. Ero, jono te khao pyan phat pya ba me hadith do along jono myesi li ne lai pi lo chi pi ba ko ye screen paw ma no. An amiril mu'minin abi hafsin umar ibn al-khattab radiyallahu anhu qala سمعت رسول الله صلى الله عليه وسلم يقول إنما الأعمال بالنيات وإنما لكل امرئ ما نوى فمن كانت هجرته إلى الله ورسوله فهجرته إلى الله ورسوله وَمَنْ كَانَتْ هِجْرَتُهُ لِدُنْيَا يُصِيبُهَا أَوْ امْرَأَةٍ يَنْكِحُهَا فَهِجْرَتُهُ إِلَى مَا هَاجَرَ إِلَيْهِ رَجَنُ تُدُكْوَا تَيْبَيْلِي جِجَا يَعَوْا مُؤْمِن إِمَان تَوَيُنْ جِمْيَا دُمْيَا يَا كَوْنْزَاوْا بِيَدْ أَمِيرُ الْمُؤْمِنِينَ أَبُو حَفْصٍ أَبُو حَفْص دَا كُنِّيَا بَنَا أَبُو حَفْص عُمَر إِبْنُ الْخَطَّابِ ကျွန်တော်အားလုံးသိရှိပြီးဖြစ်ဒီတိုင်းကျွန်တော်အားလုံးသိရှိတဲ့အတိုင်းပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကွယ်လွန်ပြီးတဲ့နောက်ပိုင်းမှာပထမတမန်တော်မြတ်ရဲ့နူဘူဝါတမန်တော်ဤအရာခံပေါ့နော်ကိုယ်စလဲပေါ့နော်ကိုယ်စလဲခလီဖာလို့ခေါ်တဲ့ကိုယ်စလဲအဘူဘကာရဒီယလန်ဟူကိုရိုမေကာဟီဂျီရီ၁၇ခုနှစ်မှာကွယ်လွန်တဲ့ကုရမေဆလ္လာလာဟူအလัยဟိဝါဆလမ်ကွယ်လွန်ပြီးတော့အဘူဘကာကခလီဖာဖြစ်တယ်အဘူဘကာရာဒီယัลလာဟူအန်ဟု7နှစ်ကနေ73နှစ်မှာအဘူဘကာရာဒီယัลလာဟူကွယ်လွန်တယ်73နှစ်မှာဟီဂျီရီ73ခုနှစ်73ခုနှစ်ကနေပြီးတော့23 10နှစ်ကျန်တိုင်းအိုမာအီမူလ်အစ်ဘနူလ်ခတ်တဘ်ရာဒီယัลလာဟူဒုတိယခလီဖာပေါ့နော်အိုမာအစ်ဘနူလ်ခတ်တဘ်အဘူဘကာနဲ့အိုမာရာဒီယัลလာဟူအန်ဟူမာခလီဖာနဘာလည်းဖြစ်တယ်လို့ကုရမေဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့ယောက်ခမလည်းဖြစ်တယ်အဘူဘကာရဲ့တမီးတော်အာအီရှာတခင်မကကိုရိုမေရဲ့ကျင်ရတော်အိုမာအစ်ဘနူလ်ခတ်တာရာဒီယัลလာဟူရဲ့တမီးတော်ဟဖ်ဆာလည်းအာကိုရိုမေဆာဆာမြေကျင်ရတော်အဲ့ဒါကြောင့်မလို့အိုမာတခင်ရဲ့ကိုနေရာဒီအဘူဟဖ်စ်သူရဲ့တမီးကဟဖ်ဆာကိုအဲ့တော့အဘူဟဖ်စ်ကိုနေရာနော်အိုမာရာဒီယัลလာဟူအန်ဟူအဘူဟဖ်စ်အိုမာဘင်ခတ်တာကဆင်မြန်တယ်တဲ့သူဘာပြောတယ်လဲဆိုလို့ရှိရင်ကျွန်တော်ဒီရာဆူလ ullah ဆလ ullah ဝါလီဟီဝဆလမမိန်တော်မူခဲ့တာကိုကျွန်တော်ကြားသိခဲ့ရတယ်တဲ့နော်အိုမာအစ်ဘနူလ်ခတ်တာဘ်ကကိုရိုမေဆလ ullah ဝါလီဟီဝဆလမမိန်ကြားတော်မူခဲ့တာကိုသူကြားခဲ့တာကိုဒစင်ပြန်လဲပြီးတော့ကျွန်တော်တို့ကိုပြန်လဲပြီးပြောပြတယ်အဲ့တော့ကိုရိုမေဆလ ullah ဝါလီဟီဝဆလမဘာမိန်တော်မူတယ်လဲအင်နမလ်အာမလူပင်နိယတိစင်စစ်လှုပ်ရဲ့အတိုင်းလှုပ်ရဲ့အတိုင်းဒီနှလုံးသားထဲမှာရည်စူးတဲ့အတိုင်းသာဖြစ်တယ်တဲ့လူတိုင်းအတွက်ဒူရည်စူးတဲ့အတိုင်းသာဖြစ်တယ်ဝအင်နမလီကုလိမရိအင်မာနာဝဟမ်ကျွန်တော်ဘာပဲလှုပ်လှုပ်ဘယ်အတွက်ရည်စူးတယ်လဲအဲ့ဒီအတိုင်းပဲအလ္လာဟ်ဟူအရှင်မြတ်ကချင်းမြန်မှာကျွန်တော်ကဆလာဝုပြုတဲ့အခါမှာအလ္လာဟ်ဟူအရှင်မြတ်အတွက်ရည်ပူပြုတလားဒီ hadith ကအလွန်များမအရေးကြီးတယ်ကိုရိုမြက်ကအင်နမလ်အာမလ်ဘင်နီယတ်အလွန်တူတောင်းတဲ့ဝါကြတခုမှပဲကျွန်တော်တို့ကိုနိယာရည်စူးချက်မှန်ကန်ဖို့ကျွန်တော်တို့ကိုတင် जा ပေးခဲ့တယ်ဥပမာပြကျွန်တော်တို့ဆလာဝုပြုတယ်ဆလာဝုပြုတယ်ပုံမှန်အဖြစ်ကျွန်တော်ဝုပြုတာတရကတ်ကို10မိနစ်နရကတ်ကို9မိနစ်ပုံမှန်ဝုပြုတယ်တိုးပေမဲ့တည့်ရကြတော့ကျွန်တော်ရဲ့ဘေးမှာအာနိုင်ငံအုပ်ချုပ်တဲ့ဝန်ကြီးချုပ်တော်၎င်းပြင်းတော်၎င်းထိုင်နေတဲ့အခါမှာတော့ဟုတ်လားခါတိုင်းပုံမှန်ဝုတ်ပြတဲ့9မိနစ်ကနရကအဝုတ်ပြတဲ့9မိနစ်ဒီဝင်ကြီးချုပ်ထိုင်နေသည့်အတွက်ဘယင်ကြီးထိုင်နေသည့်အတွက်9မိနစ်ဖြစ်သွားတယ်အမလီတခါတည်းကိုဟုတ်လားလုံးဝအခုပဲတူတော်စင်ကြီးမိုးပြန်တော့မယ်တူတော်စင်တစ်ဖွဲ့ဝုတ်ပြတဲ့ဆိုလို့ရှိရင်နာဥဇူဘီလာအဲ့ဒီဝုတ်ပြခြင်းဒီအလ္လာဟ်ဟူရှင်မြတ်အတွက်မဟုတ်ပဲနဲ့အဲ့ဒီဘေးမှာထိုင်နေတဲ့ဝင်ကြီးချုပ်အတွက်ဖြစ်သွားမယ်အဲ့ဒီဘေးမှာထိုင်နေတဲ့ပရင်အတွက်ပြာစာမှုဖြစ်သွားမယ်အဲ့ဒါအကြောင်းမလို့ကိုရိုမေဆလ္လာလာဟူအလัยဟိဝါဆလမ်ကအင်နမလ်အာမလူဘင်နီယတ်စင်စစ်လှုပ်ရဲ့အတိုင်းဒီတဲ့
နှလုံးသားအတွင်းမှာရည်စူးတဲ့အတိုင်းဖြစ်တယ်လူတိုင်းအတွက်ဝအင်နမလီကုလီမရီအင်မာနာဝလူတိုင်းအတွက်ဒူရည်စူးတဲ့အတိုင်းသာဖြစ်မည်ဒူရည်စူးတဲ့အတိုင်းသာဖြစ်မည်ဒီနေရာမှာမှတ်ချက်တစ်ခုအဲ့တော့ကျွန်တော်ဧဘာဒတ်တစ်ခုပြုလုပ်တော့မယ်ဆိုလို့ရှိရင်ရည်စူးရတယ်လူနေရာမှာအရေးကြီးတယ်ရည်စူးချက်မရှိလို့ရှိရင်ဧဘာဒတ်မပိုင်ဘူးဟုတ်တယ်နော်ဒါပေမဲ့တခုတော့ရှိတယ်ကျွန်တော်တို့ဟတ်ပြုတဲ့အခါမှာဟတ်ဥမရောတွားတဲ့အခါမှာလဘ္ဘိုက်ကဥမရောတန်ရဘ္ဘိုက်ကဟတ်ဂျန်ဆိုပြီးတော့နှုတ်ရှာနဲ့ဖတ်ပြီးတော့ဒီနှလုံးသားထဲကယေရှုချက်ကိုနှုတ်ရှာနဲ့ပေါ်ကျူးတာအဲ့တော့ယေရှုချက်ဒီအဓိကနှလုံးသားနဲ့ယေရှုတယ်ယေရှုချက်ချီကိုရှိရမယ်နှလုံးသားထဲမှာယေရှုမရှိရင်ဧဘာဒါမအထမမြောက်ဘူးယေရှုချက်ကရှိကိုရှိရမယ်တို့ပေမဲ့ယေရှုချက်ဘယ်မှာလဲအန်မဟလ်နီယတီအလ်ကလ်ဘ်အနီယာယေဇူးချက်ဒီချက်ရဲ့နေရာဒီနှလုံးသားအတွင်းဖြစ်တယ်အဲ့တော့နှုတ်ရှာနဲ့ဖတ်တယ်ယေဇူးချက်ကိုနှုတ်ရှာနဲ့ပေါ်ကျူးတာကဒါနောက်တစ်ပိုင်းဖြစ်သွားပြီအဲ့တော့အစ္စလာမ်တရားတော်မှာယေဇူးချက်ကိုနှုတ်ရှာနဲ့ပေါ်ကျူးတာကအိုမော်ရာပြုတဲ့အခါဟတ်ပြုတဲ့အခါနေကာပြုတဲ့အခါနော်နေကာပြုတဲ့အခါမှာအမျိုးသမီးရဲ့ဝလီဆိုတာကအမွေစားအမွေခံကအဖေတော်၎င်းမောင်တော်၎င်းအကိုတော်၎င်းဟာလာအဲ့ဒီညီမသမီးအတွက်ကိုစားမေးမယ်ဟာလာကျွန်တော်ရဲ့သမီးမိသူမွားကိုခမားနဲ့အစ္စလာမ်တရားတော်ရနေကာပြုပေးမယ်ခမားလက်ခံပါသလားဆိုတတိုးသားကဟုတ်ကဲ့ပါကျွန်တော်လက်ခံပါတယ်ဆိုတော့အီဂျာဝလ်ကဘူလ်အဲ့ဒီနေရာမှာနီးရစိတ်ထဲကနေနေယူပြီးတော့ပါဇက်ပိတ်နေလို့မျိုးအဲ့ဒီချိန်မှာကိုယ့်ရဲ့ယေရှုချက်ကိုနှုတ်ရှာနဲ့ပေါ်ကျူးရတယ်အဲ့တော့အဲ့ဒီအချိန်နေတွင်မှလွဲ၍ကျန်တဲ့မိဒီအချိန်နေမှကိုရောမက်ဆလလာဟူအလัยဟိဝဆလမ်ဒီနီယက်ကိုပါဇက်နဲ့ပေါ်ကျူးတယ်ဆိုတာမရှိပါဘူးဥပမာဖြင့်ကျွန်တော်ဆလာဝုပြုတဲ့အခါမှာဝုပြုတဲ့အခါမှာနာဝိုင်တူအန်ဥဆလီယာဆလာတလ်ဖဂျရီတုမူဆလာတဇူဟူရီတုမူဆလာတလ်အဆရီတုမူဆလာတလ်မဂရီဘီတုမူဆလာတလ်အီရှာအဲ့ဒလိုနှလုံးသားရဲ့ယေဇူးပြီးတော့အရာကိုနှုတ်ရှာနဲ့ပေါ်ကျူးခြင်းဤမရှိပါဘူးမရှိဘူးကိုရမက်ဆလလာလ္လာဟ်ဆလမ်နာဝေဒွန်နုဆလီယာဖတ်ခဲ့တဲ့ဟာဒီသ်လည်းမရှိဘူးဆဟာဘာတာဝါကကြီးများလည်းဖတ်ခဲ့တာမရှိဘူးအဲ့တော့ရှိတာပါလေနှလုံးသားရဲ့ယေဇူးမယ်ဥပမာဖြင့်ကျွန်တော်အယ်ဖဂျ်ရူဆလာတုလ်ဖဂျ်ရီဖတ်တော့မယ်ဝူဇူလုပ်ခဲ့ဝူဇူလုပ်တဲ့နေရာမှာလည်းဒါလည်းအီဘာဒါဝူဇူလုပ်လည်းနေရာရှိရမယ်နီယာဆိုတာပါလေတမ်ယီဇุลဣဘာဒတ်မင်အလ်အာဒတ်ဟလာကျွန်တော်လှုပ်လေလှုပ်ထားရှိတဲ့အရာတခုကိုအော်လာဟူရှင်မင်းအတွက်ဣဘာဒတ်လှုပ်ခြင်းနဲ့ခွဲခြားအောင်နီယာနဲ့လားခွဲခြားတာနီယာယီဇူးခြင်းနဲ့လားခွဲခြားဥပမာမေကျွန်တော်ကလက်စေးတယ်ခြေတော့စေးတယ်ပလုတ်ခြင်းနဲ့မင်းနာစေးတယ်ခြေတော့စေးတယ်တန့်ရှင်းတဲ့အနေနဲ့ကျွန်တော်ခါတိုင်းလို့တွမို့နေပူးတယ်ခန္ဓာကိုယ်အေးအောင်စေးတယ်အဲ့ဒါဝူသူမထားမှမမြောက်ဘူးဘာဖြစ်လို့လဲနီယာကဧဘာဒတ်အတွက်ယေဇူးတာမဟုတ်ဘူးကျွန်တော်ကပူလို့တော့မဟုတ်ဟာလာတန့်ရှင်းမှုအတွက်ဆေးကြောတာဆေးကြောရိုးစေးကြောတာပဲဖြစ်လိမ့်မယ်အဲ့ဒါကြောင့်မလို့နေရရဲ့အတိတ်ပဲဒီတမ်ယီဇุลဧဘာဒတ်မင်းအလ်အာဒတ်ဟာလာကျွန်တော်လှုပ်လေလှုပ်ထားရှိတဲ့အရာကိုဧဘာဒတ်နဲ့ခွဲခွဲခြားခြားခွဲပေးတဲ့အရာကိုယေဇူးချင်းလို့ခေါ်တယ်အဲ့တော့ယေဇူးချင်းဆိုတာရှိကိုရှိရမယ်ဝူသူပဲဘယ်ဧဘာဒတ်ပဲလှုပ်လို့ဒီဟာဒီစ်တို့အထောက်အထားရပါတော့ကိုရိုမက်ဆလလာဟူအလัยဟိဆလမ်ဗာမိတ်တော်မူလေအင်နမလ်အာမာလူပင်နီယတီနော်ပင်နီယအဲ့တော့နီယာဆိုရည်စူးချင်းဒီနှလုံးသားထဲမှာရှိတယ်ရည်စူးချက်မိမိလှုပ်တဲ့လှုပ်ရတဲ့အတိုင်းရည်စူးချက်ပုံမှာမူတည်တယ်တဲ့အဲ့တော့ကျွန်တော်ဟာဒီစ်တို့ဆက်လက်ပြီးတော့လေ့လာကြရအောင်ကိုရိုမက်ဆက်လက်ကိုရိုမက်ဆလလာဟူအလัยဟိဆလမ်ဆက်လက်မိတ်တော်မူတဲ့ထို့ကြောင့်တဲ့မီဒူမဆိုးတဲ့ဒူဤဟီဂျရာရွှေ့ပြောင်းခြင်းကြိုးပမ်းမှုပေါ့နော်ရွှေ့ပြောင်းအလ်ရွှေ့ပြောင်းခြင်းဒီဒူဟာအလ္လာဟ်ရှင်မြတ်နဲ့အရှင်မြတ်ရဆူအတွက်ဒူဟာပြုလုပ်ခဲ့မယ်ရည်ရပြီးတော့ယေရှုပြုတော့ပြုလုပ်ခဲ့မယ်ဆိုလို့ရှိရင်သူ့ရဲ့ကြိုးဟီဂျရာပြောင်းရွှေ့ခြင်းသူ့ရဲ့ကြိုးပမ်းမှုဒီအလ္လာဟ်ရှင်မြတ်နဲ့ရဆူအတွက်ဖြစ်မယ်ဆိုလိုတာကအလ္လာဟ်ရှင်မြတ်ကလက်ခံတော်မူမှာဖြစ်တယ်အလ္လာဟုအရှင်မြတ်ဤနှစ်တက်မှုရဖို့အတွက်အလ္လာဟုအရှင်မြတ်ဤအမိန့်တော်ကိုနာခံဖို့ယေဇူးပြီးတော့နှလုံးသားထဲယေဇူးပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ဤအမိန့်တော်ကို
Nakande ane ne yizu biro. Pulo me, pe yabe pulo ve solution. Allah Hoshime at Webshime, Suluraga Allah Hoshime lekano mume. To be me, Sanjime maro, Kurome salallahu alayhi wa sallam, me no mure. Me do meso, do e hijra, shui bianchin. Dunia logi, osa bisi duku yapo yadwe. Tomho, a mute me diago, nega tame apo yadwe, do a yizu biro. Ala hijra bianchuide, chuban a solution, eddy dime a pile me. Suluraga. Dunia re chubaye, dunia o la pilem. Aloshme akhira mamma pibu, aloshme lemakamu. Dunia o yajine in a chubaye, la loshmega dunia be pilema. Allah who she made chubane, chuzare, a main nakane solution, eh? Allah who she mega lakano mubiro. Dunia male, aloshmega, kaunju, pima, pidru, akhira male, Allah who she mega, kaunju, a chujizu. ပြီးတော့မူမှာဖြစ်တယ်အဲ့တော့ဒီဟာဒီသ်ရဲ့အဓိပ္ပာယ်ဒီစင်စစ်မုတ်ချလောက်ရတိုင်းဒီเนาะလူတိုင်းလူတိုင်းလောက်ရတိုင်းဒီမွတ်စလင်တိုင်းလောက်ရတိုင်းဒီသူ့ရဲ့နေရသူ့ရဲ့ရည်စူးချက်ပေါ်မှာမူတည်တယ်အကေဒူအာအလ္လာဟ်ရှင်မြတ်အမိန့်ကိုနာခံတဲ့အနေနဲ့အလ္လာဟ်ရာဆူလ်လာဆလ္လာလာဟူအလัยဟီဝဆလမ်အမိန့်တော်ကိုနာခံတဲ့အနေနဲ့လောက်ရတကူအိဘါဒတ်ကူလောက်မယ်ဆိုလို့
င်းကျိုးအကျိုးကျေးဇူးတွေကောင်းချီးမင်္ဂလာတွေချီးမင့်ပေးတော်မူမှာဖြစ်တဲ့တို့ပြမယ့်အကဲ့သို့ဒုနီယာဒီဒုနီယာတင်္ခါရတရားဖြစ်တဲ့ဒီဒုနီယာအတွက်သူဟာရည်စူးပြီးတော့ကြိုးပမ်းမယ်ဆိုလို့ရှိရင်တော့ဖြင့်အလ္လာဟ်ရှင်မြတ်ကသူ့ကိုဒုနီယာပဲပေးလိုက်မှာတဲ့ဒုနီယာရရှင်သလားတို့မျိုးအမျိုးသမီးလူယောက်ျားဆိုလို့ရှိရင်ပေါ့နော်အမျိုးသားဆိုလို့ရှိရင်မျိုးသမီးတယောက်အတွက်နေကဖတ်ဖို့အတွက်နေကသူ့နဲ့နေကဖြစ်ဖို့အတွက်သူကြိုးပမ်းမလားအဲ့ဒီမျိုးသမီးသူ့ကိုပေးလိုက်လိမ့်မယ်တဲ့ဒါပေမဲ့အခေရောရမှာမဟုတ်ဘူးတဲ့အဲ့တော့ဘယ်အရာပဲပြုလို့ပြုလို့ဧဘာဒါပေါ့နော်နေရဆိုတာလိုအပ်ပါတယ်နေရရှိမှနေရယေဇူးချက်ယေဇူးချက်ကြီးနှလုံးသားထဲမှာရှိတယ်နော်ဥပမာပြင်ကျွန်တော်တို့ဇူဟောဆလာတုဇူဟူရီဆလာတုဇူဟူရီပို့ပြုတော့မယ်အလ္လာဟူအက်ဘာအလ္လာဟ်အလ္လာဟ်ဘာမဖတ်ခင်ကျွန်တော်နှလုံးသားထဲမှာတော့ယေဇူးရတယ်ကိုပါဆလာတ်ဖတ်တယ်လေနော်ဆလာတုဇူဟူရီဖတ်တယ်ဒါစိတ်ထဲမှာတည်ပြီလားအဲ့ဒါနေရပဲခင်ဗျနှုတ်ရှာအနေဖတ်စရာမလိုဘူးနှုတ်ရှာဖတ်ခြင်းဒီလေကိုရောမြတ်ဆလလာဟူအလัยဟီဝါဆလမ်ရဲ့ဆွန်နတ်တော်မှာလည်းမလာရှိပါဘူးအဲ့တော့တချို့ပုဂ္ဂိုလ်တွေကနဝိုင်းတူအနုဆွတ်လျာအလို့မရဘူးစိတ်ညစ်ကြတယ်စိတ်မညစ်နဲ့အလို့မရတာပဲကောင်းတယ်ဘာဖြစ်လို့လဲအဲ့ဒါတမန်တော်မြတ်ဆလလာဟူအလัยဟီဝါဆလမ်ဟာဒီသ်လည်းမရှိဘူးထောက်ထားလည်းမရှိဘူးเนาะတိတ်တရတစ်ချက်နောက်တစ်ခုကအလို့ရတဲ့ပုဂ္ဂိုလ်များရောတဘောပေါက်ရဲ့လားနဝိုင်းတူပါတယ်ပဲလေအန်ပါတိပဲလေဥဆွက်လေးရပါတိပဲလေအလို့ရပြီမဲ့လေတဘောမပေါက်တာတွေလည်းအများကြီးအဲ့တော့နီယာဆိုတာကအစ္စလာမ်တာဒနာဒီယူရီဒူလာဟူဘီကုမ်လ်ယုစရာဝလာယူရီဒူဘီကုမ်လ်ဥစရာဆူရာတူလ်ဘက်ကာရာမာအလ္လာဟူရှိမေကမိန်တော်မူတယ်အလ္လာဟူရှိမေဒီအတင်တို့ရဲ့လွယ်ကူမှုကိုပဲအလ္လာဟူရှိမေဒီလိုလားတော်မူတယ်တဲ့ဝလာယူရီဒူဘီကုမ်လ်ဥစရာအတင်တို့ရဲ့ခက်ခဲမှုကိုအလ္လာဟူရှိမေမလိုလားဘူးမခက်ခဲဘူးလားကိုနားမလဲတဲ့ပါရာစကားနဲ့အင်နမလ်အအမလ်ဘီနီယတ်နဝိတ်ဝန်ဥဆလီယဆလာတလ်ဖဂျရီရကအတိုင်နီမူတဝဂျီဟန်အီလလ်ကာဘတီနားလဲလားကျွန်တော်တို့အလို့ရတဲ့ပုဂ္ဂိုလ်အရောက်တရာမှာလို့ရရင်အလို့ရလို့ရှင်ဘယ်နည်းအောင်နားလဲဒီလိုအရဘီဝါကြကိုနားမလဲဘူးဟုတ်တယ်နော်နားမလဲတူကများနေတယ်အဲ့တော့ကိုယ့်ရဲ့နားလဲတဲ့မြန်မာစကားမြန်မာလိုပဲစိတ်ထဲမှာရည်စူးတယ်အဲ့ဒါအဓိကပဲအဲ့ဒါအဓိကအဲ့တော့ဆလာဝူပြုတဲ့အတွင်းမှာတော့အာရဘီလိုဖြစ်ရမှာပေါ့နော်အလ္လာဟူအက်ဘာအာရဘီလိုဖြစ်ရမှာအလ္လာဟူရှင်မေဒီအကြီးမားတော်မူဆုံးဖြစ်ပါသည်ဆိုမြန်မာလိုဖတ်လို့မရဘူးဟုတ်လားဆလာအပြင်မှာတော့မြန်မာလိုဒူအာတောင်းလဲမြန်မာလိုတောင်းလို့ရတယ်ဘာမှပြဿနာမရှိဘူးကိုတော့မြန်မာလိုကိုနားလေတဲ့ဘာသာစကားနဲ့တောင်းမှကိုကနားလေတဲ့ကိုပါတောင်းနေတယ်ကိုတိတယ်အာရဘီလိုနားမလဲတဲ့စကားနဲ့တွာလာတွာတောင်းလိုက်တော့မှအရဘီကတအားပဲတိကျတယ်ဖတ်တဟာကစရာလွဲတော့တာနဲ့အတိပဲမိုးနေမီလွဲတော့နိုင်တယ်အဲ့တော့ဟိုအရဘီနဲ့လုံးဝမကျက်နဲ့မဖန်းနဲ့ပြောတာမဟုတ်ဘူးเนาะအရဘီလိုနားတယ်เนาะပိုကောင်းတာပေါ့လေဆိုလိုတာကဒူအာတောင်းတာမြန်မာလိုလဲတောင်းလို့ရတယ်အင်္ဂလိပ်လိုလဲတောင်းလို့ရတယ်အူရဒူလိုလဲတောင်းလို့ရတယ်
တလစ်တယုတ်လို့လဲတောင်းလို့ရတယ်ဘင်္ဂါလီလို့လဲကြက်တဲ့ပါရိုင်းနဲ့တောင်းအလ္လာဟူရှိမဲကဖန်ဆင်းရှင်ဒီစကားတွေကိုအလ္လာဟူရှိမဲကနားလေတော်မူတယ်လို့ရှိမဲဖန်ဆင်းရှင်အဲ့တော့ဆွာလာဝူပြုတဲ့အခါမှာအာရဘီလို့ဖတ်ရမယ်ပေါ့နော်အလ္လာဟူအကဘာအလ္လာကျွန်တော်ဆူရာတုလ်ဖာတီဟာဆူရာတုနောက်ဆူရာတဘုတ်အတ္တဟိယာဘာညာအလ္လာဟူအာရဘီလို့ဖတ်ရမယ်အဲ့တော့ခုကျွန်တော်ဆူလို့တ
အဲ့တော့ဘိညာရှင်များကအီမမ်ကြီးများကဘာပြောတယ်လဲဆိုလို့ရှိရင်အဒီဟာဒီသ်တော့ခုနကျွန်တော်တို့ဖတ်ထားတဲ့ဟာဒီသ်တော်ဒီအစ္စလာမ်တာဒနာရဲ့၃ပုံ၃ပုံနဲ့ညီမျှတယ်တဲ့။ဘာဖြစ်လို့၃ပုံ၃ပုံနဲ့ညီမျှတယ်လဲပြောတယ်လဲဆိုလို့ရှိရင်ကျွန်တော်တို့မူအမင်တဦးတယောက်ရဲ့မူအမင်ဖြစ်ဖို့ရာအတွက်အရေးချင်းမှန်နိုင်၃ခုရှိတယ်။နံပါတ်၁စိတ်နှလုံးရည်စူးခြင်းနံပါတ်၁စိတ်နှလုံးရည်စူးခြင်းနံပါတ်၂နှုတ်ရှာပြင်ဖတ်ရခြင်းနှုတ်ရှာပြင်တတ်တည်ခံခြင်းနံပါတ်3ခန္ဓာကိုယ်နဲ့အရှင်မြတ်ဤအမိန့်တော်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ဤအမိန့်တော်များကိုလိုက်နာကျင့်သုံးခြင်း၃ခုပေါင်းမှာတစ်ခု3 in 1ဘောနော်အာဆလာဆတ်တူဖီဝါဟီဒ၃ခုပေါင်းမှာတစ်ခုအဲ့တော့ဒီဟာဒီသ်တော်အင်နမလ်အာမာလူဘင်နီယတ်ဝအင်နမာလီကူလ်မရီအီမာနဝါဖမန်ကာနတ်ဟီဂျရတူဟူအီလာလာဟီဝါရာဆူလီဟီဖဟီဂျရတူဟူအီလာလာဟီဝါရာဆူလီဟီဝမန်ကာနတ်ဟီဂျရတူဟူလီဒုနီယာယူဆီဘူဟာအဝီမရာတင်ယန်ကီဟူဟာဖဟီဂျရတူဟူအီလာမာဟာဂျရအီလိုင်ဟီစင်စစ်လူတိုင်းလူတိုင်းလှုပ်တဲ့လှုပ်ရတိုင်းဒီသူရဲ့ရည်စူးချက်ပေါ်မှာမူတည်တဲ့ဟုတ်လားအကိတောအလ္လာဟ်ရှ်မဲအတွက်လှုပ်မယ်ရဆူအတွက်အမိန့်နာခံတဲ့နေရာလောက်မယ်ဆိုလို့ရှိရင်အလ္လာဟ်ရှ်မဲကလက်ခံတော်မူမယ်အလ္လာဟ်ရှ်မဲအတွက်ဖြစ်မယ်ရဆူအတွက်ဖြစ်မယ်သူ့ဘက်တွက်ဒူနီယာရဖို့အတွက်အမျိုးသမီးတယောက်ကိုနေကထိန်းများဖို့အတွက်လောက်မယ်ဆိုလို့ရှိရင်သူ့ကိုလာအားပေးလိုက်မယ်ဆိုတော့ဒီဟာကနေရနဲ့သက်ဆိုင်ဒီဟာဒီသ်တော်မြတ်ကြီးကနေရနဲ့သက်ဆိုင်ဒီအတွက်၃ပုံ၃ပုံအစ္စလာမ်ရဲ့၃ပုံ၃ပုံဒီဟာဒီသ်တော်ကိုကျွန်တော်တဘောပေါက်ပြီးတော့လိုက်နာကျင့်သုံးယုံကြည်ပြီးဆိုလို့ရှိရင်အစ္စလာမ်ရဲ့၃ပုံ၃ပုံကိုကျွန်တော်တို့ကပိုင်ပိုင်နိုင်နိုင်နဲ့သိရှိပြီးဖြစ်တယ်လို့ပဲကြအစ္စလာမ်ရဲ့မှန်တိုင်းအီမန်မူအ်မူမင်ဘောနော်အီမန်ယုံကြည်ခြင်းရဲ့မှန်တိုင်း၃ခုရှိတယ်နှလုံးသားနှုတ်ရှာခန္ဓာကိုယ်အဓိကနှလုံးသားနှလုံးသားမှန်ကန်ပြီဆိုလို့ရှိရင်ပြောတဲ့စကားတွေကလည်းမှန်ကန်လာမယ်လှုပ်ရက်တွေကလည်းမှန်ကန်လာမယ်ကိုရိုမဲကဟာဒီတော်လည်းမှမိန်တော်မူတယ်ခန္ဓာကိုယ်တစ်ခုလုံးမှာအတားခဲတစ်ခဲရှိတယ်အဲ့ဒီအတားခဲကျမ်းပါပြီဆိုလို့ရှိရင်ခန္ဓာကိုယ်တစ်ခုလုံးကျမ်းပါမယ်အဲ့ဒီအတားခဲကဖြားနာပြီးနာမကျန်းဖြစ်ပြီးဆိုလို့ရှိရင်ပျက်စီးသွားပြီဆိုလို့ရှိရင်ခန္ဓာကိုယ်တစ်ခုလုံးပျက်စီးသွားမယ်အဲ့ဒါတော့ဝအလာဝဟီယလ်ကလ်ဘူအဲ့ဒါနှလုံးသားပဲအဲ့ဒါနှလုံးသားအလိုနေရာမှာအရေးကြီးတယ်ထို့တဲ့ကြောင့်အီမန်ဘူခါရီဒီလည်းဒီဟာဒီတော်ကိုဘူခါရီကျမ်းထဲမှာကျွန်တော်လန်ကြည့်လိုက်ဘူခါရီကျမ်းကြီးရဲ့ပထမဆုံးဟာဒီတော်ကဒီဟာဒီတော်ပဲအီခလတ်စ်အခုကျွန်တော်တွေ့ဆုံနေအွန်လိုင်းမှာကျွန်တော်တို့အခုလေ့လာနေတဲ့ဘုဒ္ဓတွေလည်းအလ္လာဟူအရှင်မြတ်ကျွန်တော်တို့နမေကြည့်ဖို့လည်းမဟုတ်ဘူးကျွန်တော်တို့ဟဲ့လားဒီလူတွေရဲ့ချီကျူးခြင်းခံရဖို့အတွက်လည်းဘာမှလှုပ်ရှားမလို့ဘူးနာအူဇူဘီလာပြစားမှုလည်းလှုပ်ရှားမလို့လှုပ်လို့လည်းအလကားဖြစ်သွားမယ်ပြစားမှုလည်းမဟုတ်ဘူးချီကျူးခြင်းခံရဖို့လည်းမဟုတ်ဘူးနမေကြည့်ဖို့လည်းမဟုတ်ဘူးတို့ပေမဲ့ကျွန်တော်တို့ဒီအလ္လာဟ်ဟူအရှင်မြတ်ဤအချစ်တော်အလ္လာဟ်ရှင်မြတ်လက်ခံကျင်နာတရားကိုရဖို့ရတဲ့ကျွန်တော်မျှော်လင့်ပြီးတော့အလ္လာဟ်ရှိမဲ့နစ်သက်တဲ့အစ္စလာမ်သာသနာပညာရဲ့ကိုကျွန်တော်ကတဦးနဲ့တယောက်ဖလှယ်ပို့ချပြောဆိုနားထောင်တဲ့အနေနဲ့ကျွန်တော်ကအခုလို့ online ကနေပြီးတော့တွေ့ဆုံရချင်းဖြစ်တဲ့ဒါအလ္လာဟ်ရှိမဲ့ကျွန်တော်ကိုချစ်မြပေးရတဲ့လူများမှကြီးမားလာတဲ့စီးစင်နိမတ်ဖြစ်တဲ့အခုကျွန်တော်ဆိုလို့ရှိရင်မလေးရှားမှာတချို့ပုဂ္ဂိုလ်ဆိုလို့ရှိရင်မြန်မာနိုင်ငံကနေနားထောင်တဲ့တချို့ပုဂ္ဂိုလ်ကဆိုလို့ရှိရင်အမေရိကဖြစ်ကောင်းဖြစ်မယ်တချို့ပုဂ္ဂိုလ်ကဩစတြေးလျဖြစ်ကောင်းဖြစ်မယ်တချို့ယူရိုပကဖြစ်ကောင်းဖြစ်မယ်ဆုဘဟာနလောတစ်ချိန်တည်းမှာပဲကျွန်တော်တို့အပြင်မှာတွေ့ဆုံနိုင်တကယ်တို့ပဲတွေ့ဆုံပြီးတော့တူနဲ့တရားမြင်ပြီးတော့နားထောင်ရတဲ့ဒီเนาะဒီလိုနေအမကအလုံးကြမှာပဲကြီးမားလာပါတယ်ဒါဆိုလို့ရှိရင်ဒါကျွန်တော်တို့ဟာဒီသ်တော်နံပါတ်1ဒါကျွန်တော်တို့ဒီနေ့လေ့လာတော့တဲ့ဟာဒီသ်တော်နံပါတ်1အလုံးကြမှာပဲကြီးမားလာတဲ့ဟာဒီသ်တော်ဖြစ်တယ်ဖြစ်နိုင်ရင်ကျွန်တော်တို့ဖြည်းဖြည်းလေးနဲ့အလွတ်ကျက်ပါเนาะအာညီကိုမောင်မများတိုက်တွန်းပါတယ်မိဘများအားလုံးနော်အာရဘီလိုမကျက်နိုင်တော့မှမြန်မာလိုပေါ့နော်အတိပယ်ကလေးတော့ကျွန်တော်တို့ကျက်ထားပါအင်ရှာအလ္လာဟ်ဒါဆိုလို့ရှင်ကျွန်တော်ဒီနေ့
tomo de bom shire, so biro, ula mamiaga, pojutare. Ero, general seller biro, chanshire, chain lema, general, ti hadid on a biro, general, ti shiare, jo jesuri, miamiazo shire, chogo, general, chijayan di hadido. Ero, ti hadido on a biro, general, pati shiadele, nampati garo, ala, nia, yizuche, mashiro shi, Allahu Ashemega, Chenoruye, Ibadago, Lakano Mumamahobusura, Chenoru, Tishiare. Odeno, Ero, the Hadid on the Pido Geno Batishiare, Nia Yizuche, Machine, Allahu Shemega, Chenoruye, Ibadago, Lakano Mima, Lakano Muma, Mahobusura, Geno, Tishiare. Ero. Number nine, Ibada low down low down. Swala wu beauty pisse. Zaka base on the pisse. Suyam, Ramadan ubo tila sound henji, di pisse. Pekamu ibada be low low. Nia lo ade. Kuna biodulwe. Nia surabe male. Nia surana lona de yizura. Yizu go yizu ame. A cho chene man lo yu bono. Kuna hash buraro, omoro buraro. Nega, pude camaro, pazaka nebido, nalonare, shide, yizuche good, pazane, pojura, ero general quecha bido, tishibur, yejide, nalonare, yizuchingu, ni yalukore, pazaka pada, ni yamogu. Ah, the shoga, munafik, surajano tidem, la mulafi, raga, a young song. Nalona, ma, mashide, yago, pazaka, not the new pojura. Nalonare, chide, solution, pazaka, mone, nalona, moan, pazaka, chide, edura, munafik. Ero Islam da nari, a diga gania, nalona rema. Nalonda de mashida yuzuku, no shane, pojuziam lugu, dabime, the manome sallallahu alayhi wa sallam, pojubu duet, tembet hare, umanika padeka, hach pureka, umara pureka, masrushin obi, generally nalona rea, nia go genodi, yuzuku, pojuyama, pibare, tago general ibada bulore, a chengarema, nia shibu yadwe, a ye jibare, sude jam. General D, Hadid on a bido, Tishi Yabare, the car Celebido Lawyer Dine Dillo Lawyer Dine Lawyer Danga, Quaque Chacha, Banabe Quachan and the solution, Nia never Quachanina. Kunajano Timbia or Lube, Nia Suraga, Mimi Lowly Lotashi, the Lawyer the Kugo, Ibadane Quachare Ayaga Niabe. Kunajano Uma Pulu, Lessi Lide, Miena Tilide, Campu Lide, Chidau Side. Pulo, era wuduma, wuduma by mu. Papilule, nia mishibu. No, era nia sura, nia, yizuche di. Mimi lowly, lota shi de ya, the cool, low yet the cool, ne. Ibada, Allah who shame ya. Ibada, kao, kuque, mu, pude, a nene. Allah who shame a main dog, nakande, a nene. The manome, sallallahu alayhi wa salam, e. A main dog, nakande, a nene. Yizubido pilo chera ebada edru ebadane mimi poman laude loyene quecha pincha bide ayadi nia pite surajnuru ti shi yavare ti hadito megani birovano taka genuru nautuku ti shi yaraga genuru be yabe lolo Aloshme lakane makane surale, niaboma, mudire, nia manushi, niabono, nia lubio, piomabono, ni yet suraga urdubo, arbilo biogeno, nia, tumu nia tun, genoria nia tun, yisuche, mae, ibadale, mangame, suraga, mangame, so aloshme lakano mume, nia tun, nia, yisuche, mamangamu, mare, solution, general lome. Lode Ibada Kaumule, Nauzuvila, Achini, Alahaka, Pshidome, Sura Genero, Tiare, the car general di Hadidone, Tiararo, Babe Lolo, Ichlasun Nia, Ichlasul Amali Lilla, Allah, who shame a Yizubido. Now Zon Geno Tame Sarawa, Bismilla, Halal Same Yizude, Papilule, Allah Shime di Halal Go, Nitta de Haram Go, Manitabu, Edi Nia. Yizuchene, Sachin, Edi Niane, Yizuchene, Halal, Pisigo, Osabi, Shabwechenile, Ebada, Allah Hoshimea, Kao Kugemu Pide, Edi Bomaloshmega, Gudu,
သာဝတ်ချင်းမင်မှာဖြစ်တယ်အဲ့တော့ဘာပဲလှုပ်လှုပ်နေရာအရေးကြီးတယ်နေရာအလ္လာဟ်ရှ်မဲအမိန့်တော်ကိုနာခံပြီးတော့ပြုလုပ်ဖို့ရာအတွက်အလွန်နေရာမှာအရေးကြီးကြောင်းသိရတယ်ထို့အတူပဲအဲ့ဒီစန့်ကျင်ဘက်ဒီဟာဒီသ်တော်နဲ့ကျွန်တော်သိရတာကအလ္လာဟ်ရှင်မြတ်နှစ်တက်ဖို့မဟုတ်ပဲမိတူတူဦးတယောက်အဖန်စင်းခံတယောက်နှစ်တက်ဖို့ရာအတွက်ပါမကျွန်တော်တို့လှုပ်ရင်ဟာလာအလ္လာဟ်ရှ်မြတ်လက်ခံတော်မှာမဟုတ်ဘူးအဲ့ဒီလှုပ်ရဲ့မျိုးဒီမားတယ်ဆိုတာကျွန်တော်တို့သိရပါတယ်အဲ့တော့ဟီဂျရာဆိုတာကဟာဒီသ်တော်မှာကိုရမဲမိန်တော်မူတာဟီဂျရာရဲ့အတိတ်ပဲဒီပြောင်းရွှေ့နေထိုင်နေဆိုတာကအလ်ကူဖရူအလ္လာဟ်ရှ်မြတ်အာညင်းပဲတဲ့နေရာထာနေတို့မဟုတ်အလ်အရှိရ်ကအလ္လာဟ်ရှ်မြတ်တူပဲနိုင်ရှင်တဲ့နေရာမှာကိုကရှိတယ်အဲ့ဒီနေရာတွေကိုဆွန့်လွတ်ပြီးတော့တခြားနေရာအလ္လာဟ်ရှ်မြတ်အာလွတ်လွတ်လပ်လပ်နဲ့အီဘာဒာခောက်ကိုးကွယ်မှုပြုနိုင်တဲ့နေရာကိုပြောင်းရွှေ့ခြင်းကိုအလ်ဟီဂျရာလို့ခေါ်တယ်။အဲ့ဒါလို့အလ်ဟီဂျရာပြောင်းရွှေ့တဲ့နေရာမှာလည်းအခလတ်စ်အလ္လာဟ်အရှင်မြတ်နှစ်တက်ဖို့ရာအတွက်အလ္လာဟ်အရှင်မြတ်အတွက်ပြောင်းရွှေ့နေထိုင်ရတယ်ဆိုတော့ရည်စူးချက်နှလုံးသားထဲမှာရှိဖို့ရာအတွက်အလွန်များမှာအရေးကြီးတယ်ဆိုတာကျွန်တော်တို့ဒီဟာဒီသ်တော်ကနေပြီးတော့သိရှိရပါတယ်။အဲ့တော့ဒီဟာဒီသ်တော်ကနေကျွန်တော်တို့သိရှိရတာလေခုနပြောတယ်လို့အင်နမလ်အာမလုဘင်နီယတ်နီယာဆိုတာကအလာအလ္လာဟ်ရှင်မြတ်အတွက်ရည်စူးတယ်ဘယ်ရာဘယ်လို့လို့အလ္လာဟ်ရှင်မြတ်အတွက်ကျွန်တော်ရည်စူးမှတာလင်အလ္လာဟ်ရှင်မြတ်ကလက်ခံတော်မူမှာဖြစ်ပါတယ်အဲ့တော့ဒီဟာဒီသ်တော်ဒီလေးစားတယ်မိဘများနေစတမ်မျိုးကိုမောင်နှမများခင်ဗျာအလွန်များမှာအရေးကြီးတယ်ဘယ်ရာဘယ်လို့လို့အလ္လာဟ်ရှင်မြတ်အတွက်ပဲပြုလုပ်ပါတခြားတော့ဖန်ဆင်းခံဘီတူအတွက်မှပြုလုပ်စရာမလိုပါဘူးဟုတ်လားတို့ပြင်မဲ့တခါတည်းမှာကျွန်တော်တို့ကအာကွန်ပဏီတစ်ခုမှလုတ်လုတ်တယ်ဆိုပါစို့ဒါလူလူချင်းကြားမှာကျွန်တော်တဘောတူထားတဲ့စာချုပ်အရာဂတိတည်ထားတဲ့စာချုပ်အရာကျွန်တော်ကအကောင့်ထဲပေါ်တဲ့အနေနဲ့ကျွန်တော်တို့ကဟာလာအစီရင်ခံစာတွေ report တွေတင်တာဒါအပြစားမှုမဟုတ်တာတာဝန်ယူမှုနော်ဒါကတော့နေရာနဲ့မဆိုင်ဘူးအခုကျွန်တော်တို့ကနေရာအဲ့ဒီနေရာမှာလဲနေရာဥပမာဖြင့်ကျွန်တော်စာချုပ်ချုပ်ထားတယ်လူတူတူကျွန်တော်တဘောတူထားတယ်အလ္လာဟ်ရှင်မြတ်ကကျွန်တော်မုအ်မင်များကိုမိန့်တော်မူတယ်ဘယ်တော့မှတစ္ဆာမဖောက်ရဘူးဟုတ်လားကိုရမက်ဆလ္လာလ္လာဟူအလိုင်းဒီလဲအာမိုနာဖစ်အာယာတူလ်မိုနာဖစ်ကီဆလါဆွန်ဟုတ်လားအီဇာဟဒသကဇဘပြောပြီးဆိုလို့ရှင်လိန်ညာတယ်ဝိဇာဝါဒအခလဖာဂတိပေးပြီဆိုလို့ရှိရင်ဂတိဖြစ်တယ်ဝိဇာအတုမီနာခါနအကေအမာနာတခုခုအနှံချင်းခံရရင်သူကဂတိမတည်ဘူးဖြောင်းတယ်ဆိုတော့ကျွန်တော်ကဥပမာဖြင့်အလုတ်စာချုပ်တခုချုပ်ထားတယ်ဆိုလို့ရှိရင်ဂတိမဖြတ်ဘူးဂတိဖြင့်အလ္လာဟ်ရှ်မြတ်မနစ်သက်ဘူးအဲ့ဒီနေရာယေဇူးချက်နဲ့ဂတိတည်တယ်ဟာလာတဘောတူထားတဲ့လူနဲ့လည်းကျွန်တော်တို့ဒီအမမန်ကန်ကန်နဲ့အပေးယူလုပ်မယ်ဆိုလို့ရှိရင်အဲ့ဒီအပေးယူတွေလည်းအီဘာဒာဖြစ်တယ်။အဲ့ဒါကြောင့်မလို့ကိုရမက်ဆလ္လာလ္လာဟူအလိုင်းမ်ကအင်နမလ်အာမာလုဘင်နီယတ်လောက်ရတိုင်းလောက်ရတိုင်းဒီနီယာဆိုတာတခုပေါ့နီယတ်ယဇူချက်များပေါ့နော်အလောက်ရတိုင်းဆိုလောက်ရအများကြီးကယဇူချက်အပေါ်မှာလီဇူချက်များအတိုင်းဖြစ်မယ်တဲ့အလောက်ရှိမဲ့အတွက်ယဇူရင်အလ္လာဟ်ရှိမဲ့နှစ်တက်ဖို့ရအနှစ်တက်မှုရဖို့ရအတွက်ရည်စူးရင်အလ္လာဟ်ရှိမဲ့အမိန့်တော်ကိုနာခံဖို့ရအတွက်ရည်စူးမယ်ဆိုလို့ရှိရင်အလ္လာဟ်အရှင်မဲ့လက်ခံတော်မူမယ်အလ္လာဟ်ရှိမဲ့လက်ခံမှုအလ္လာဟ်ရှိမဲ့ကျင်နာမှုအလ္လာဟ်ရှိမဲ့ရရဟမာမဟာကရုဏာတော်ကိုရရှိမှာအေကမလွဲပါပဲအလ္လာဟ်ရှိမဲ့လက်ခံမှုကျင်နာမှုရပြီဆိုလို့ရှိရင်ဒီဒုနီးယားဒီလောကမှာရောအာခိရာမှာရောတာပြောစရာမလိုတော့ဘူးအင်ရှာအလ္လာဟ်တာအလာကျွန်တော်တို့အောင်မြင်တဲ့သူဖြစ်မှာအေကမလွဲပဲတို့ပြီမဲ့အကင်းမြဒုနီယာဘူးရဖို့ရအတွက်ဒုနီယာဆိုတာမတည်မြဲတဲ့နေရာဒုနီယာကမတည်မြဲဘူးတေးရလောရှမဲကအားလုံးဒါခဏတင်္ခါရတဘောတရားပဲကျွန်တော်အားလုံးပြန်သွားမယ်နေရာကျွန်တော်ရဲ့နေရာထာနေဒီမူအ်မင်မွတ်စလင်များရဲ့နေရာထာနေဒီအလ်ဂျန္နာတို့ဖြစ်တယ်အာဒမ်အလိုင်းစလမ်ကဂျန္နာကနေပြီးတော့ဂျန္နာဥယျာဉ်ပေါ်နားနေပေါ့ခဏဒီဒုနီယာကိုလာတယ်ဒီနေ့အားလုံးကျွန်တော်အင်ရှာအလ္လာဟ်တာအလာဂျန္နာတို့ပြန်ကြွားရမယ်ပုံကိုယ်တွေဖြစ်တဲ့အင်ရှာအလ္လာဟ်တာအလာအဂျန္နာကိုလည်းအီမန်ရှင်များပဲဝင်နိုင်မယ်ဆိုတော့ကျွန်တော်ရဲ့ဒီအီမန်ကျွန်တော်ရဲ့ယုံကြည်မှုကိုကျွန်တော်ရဲ့ခုနနှလုံးသားနဲ့ယုံကြည်ပြီးတော့နှုတ်ရှာနဲ့လည်းကျွန်တော်ဖတ်ယူတတ်တည်ခံပြီးတော့ခန္ဓာကိုယ်နဲ့လည်းကျင့်သုံးနိုင်နာမှဒါလင်းကျွန်တော်တို့ဒီစင်မှန်တော့
mu'min ဒီချင်းပြောတော့မူမင်အလ္လာဟ်ရှိမဲ့နေတဲ့တော့မူမင်အောင်မင်တဲ့ဒီဒုနီယာဒီအာခီရာဒီဘဝနဲ့နောက်အာခီရာဘဝမှာလေအောင်မင်တဲ့လူများမူမင်များဖြစ်မှာဧကံမလွဲပါပဲအဲ့တော့ဒါကျွန်တော်တို့ဒီနေ့ကျွန်တော်ရဲ့သင်ခန်းစာဖြစ်ပါတယ်ဒီနေ့ကျွန်တော်လေ့လာတော့တဲ့အချက်နှစ်ချက်ကတော့နံပါတ်1အီမမ်အန်နဝါဝီရဲ့အထုပ်ပတ်ဒီအကျဉ်းတမိုင်းအကျဉ်းနဲ့နံပါတ်ဟာဒီသ်နံပါတ်1ပေါ့နော်ကျွန်တော်အားလုံးမဟာဒီတော40နဲ့နပုတ်ရှိပါတယ်အင်ရှာလောတာလာအပတ်စဉ်ဂျာတာပရေတိုင်းမှာကျွန်တော်တို့ဒီဟာဒီတော်40ကိုတရက်တပုတ်တော်၎င်းတရက်နပုတ်တော်၎င်းပေါ့နော်အချိန်နေရဟာဒီတော်ရှေးတာတို့တာအချိန်မူတည်ပြီးတော့ကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့တက်ရောက်လာတဲ့မိဘများအစ္စလာမ်ညီကိုမောင်နှမများအားလုံးကိုကျေးဇူးအထူးတင်ပါတယ်အလ္လာဟ်ဟူရှင်မြတ်အားလုံးကိုနှစ်သက်သနာတော်မူပါစေကျွန်တော်ရဲ့မိသားစုများကျွန်တော်ရဲ့သားသမီးများကျွန်တော်ရဲ့နောင်လာနောင်သားများတားဆီးမိဆက်များကိုမြင့်မြတ်တော်မူသောအလ္လာဟ်ဟူရှင်မြတ်ဤမဟာကရုဏာတော်ဖြင့်အရှင်မြတ်နှစ်သက်သက်တရားလမ်းမှန်ပေါ်မှာအရှင်မြတ်နှစ်သက်သက်ဘဝတစ်ခုထူထောင်နိုင်ဖို့ရာအတွက်ကျွန်တော်အားလုံးကိုအလ္လာဟ်ဟူရှင်မြတ်ထိန်းသိမ်းဆောင်ရှောက်သနာတော်မူပါစေအလ္လာဟ်မအာမင်يا رب العالمين والله تعالى أعلم وصلى اللهم على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك أكيد جنور ميبا ميا စာအုပ်မဒေါင်းဒေါင်းလုပ်မလုပ်ရသေးဘူးဆိုလို့ရှိရင်ဒီ live ပြီးသွားလို့ရှိရင်ကျွန်တော် comment မှာ link ကလေးပို့ထားမယ်အဲ့ဒီ link ကိုနှိပ်လိုက်ပြီးတော့ download ဒီ hadith တော်40ကို imam amanawi hadith တော်မြတ်40ကို download ရယူလို့ရပါတယ်အဲ့ဖြစ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော် print out ထုတ်ပြီးတော့ဟာလာကျွန်တော်မှတ်သားစရာလေးပေးမှာ format လေးနဲ့အခဲတန်လေးနဲ့ရေးမှတ်လို့ရပြီးတော့ islam တန်တာတဲ့အလိုနေရာမှာအခြေကျတဲ့ hadith တော်တွေကိုစုဆောင်းထားတဲ့ကျမ်းဖြစ်တဲ့အတွက်ဒီ hadith တော်တွေကိုကျွန်တော်နားလည်သဘောပေါက်ပြီးတော့ဘဝမှာကျင့်တော်မယ်ဆိုလို့ရှိရင် inshallah taala islam တန်တာကိုကျွန်တော်တို့ဟာလာအဓိကကျတဲ့အချက်ပေါ့နော်ကျွန်တော်အလုံးအခြေမြင့်ကိုကျွန်တော်တို့လိုက်နာကျင့်တော်နိုင်မှာဖြစ်ပါတယ်စစ်မှန်တဲ့မှုအမင်း inshallah ဘဝတစ်ခုထူထောင်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်ရေများမှာပြန်လည်ပြီးတော့တွေ့ဆုံကြရအောင်ဆိုအားလုံးကိုအလ္လာဟ်ရှိမဲ့ထိန်းသိမ်းဆောက်ရှောက်တနာတော်ပါစေအလ္လာဟ်မအာမင်အစ္စလာမုအလัยကွမ်ဝါရဟမတူလာဟီဝါဘာရကာတူဟူ